အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာကျွန်တော်တို့ exam မှာအမြဲတမ်းအသုံးပြုနေတဲ့ command တွေအတွက် keyboard shortcut ကိုအလွယ်တကူနဲ့ဘယ်လိုဖန်တီးမလဲเนาะဒီအကြောင်းကိုပို့ချမှာဖြစ်ပါတယ်အဲ့တော့ ribbon command တော်တော်များများမှာ keyboard shortcut ရှိကြပါတယ်အဓိကတော့အမြဲတမ်းသုံးပြုနေတဲ့ cut copy paste လိုမျိုးပေါ့မှာ copy ဆိုရင်ကျွန်တော်တို့က control C လို့သုံးတာမျိုး paste ဆိုရင် control V လို့သုံးတာမျိုးပေါ့နော်သို့တော်လည်း ribbon command အများစုမှာကျွန်တော် keyboard shortcut မရှိဘူးမရှိတဲ့အတွက်ကျွန်တော်တို့ကတမယိုးကျသုံးတဲ့နည်းလည်းရှိတယ်เนาะ keyboard shortcut ကိုဘာနဲ့သုံးလဲဆိုတော့ alter key နဲ့တွဲသုံးတာတွေရှိတယ်เนาะကျွန်တော်တို့ကဒီမှာကျတော့လဲ alter key နဲ့အသုံးပြုမယ်သို့တော်လည်းကျွန်တော်တို့လိုချင်တဲ့ preference priority ပေါ့ number 1လို့ပေးမလား2လို့ပေးမလား3လို့ပေးမလားဒါလေးကိုဖန်တီးတဲ့အကြောင်းကိုပို့ချမှာဖြစ်ပါတယ်အဲ့တော့ပထမကတော့အကယ်၍များ ribbon command တွေကို alter key နဲ့အသုံးချမယ်ဆိုရင်ဘယ်လိုသုံးလို့ရမလဲအဲ့ဒါကျတော့ကျွန်တော်တို့ကဥပမာဆိုပါတော့ကျွန်တော်တို့ keyboard က order ကိုတစ်ချက် click လိုက်မယ်ဆိုလို့ရှိရင်သူကသက်ဆိုင်ရာ ribbon တွေရော quest toolbar တွေရောเนาะအဲ့တော့သက်ဆိုင်ရာသူ့ရဲ့ကိုးစားပြုတဲ့ command key လေးတွေ alphabet နဲ့လည်းဖြစ်ကောင်းဖြစ်မယ် numeric value နဲ့လည်းဖြစ်ကောင်းဖြစ်မယ်အဲ့တော့သူပေါ်လာတယ် order key ကိုဖိပြီးတော့ပြန်လှည့်လိုက်တာเนาะအဲ့ဒီမှာဆိုရင် home ribbon ကိုသွားမယ်ဆို h ကိုနှိပ်ပါပေါ့ insert ribbon ဆိုရင် n ကိုနှိပ်ပါပေါ့ဒီနည်းတိုင်းပဲတစ်ဆင့်ချင်းသွားလို့ရတယ်အဲ့တော့ home ကိုသွားမယ်ဆိုကျွန်တော် h ကိုနှိပ်လိုက်တဲ့အခါမှာ home ribbon မှာရှိနေတဲ့ဟာလာဒါ command တွေအတွက်သက်ဆိုင်ရာ keyboard shortcut တွေကြာလာတယ်ဆိုပါတော့ဘိုးလုံးမယ်ဆိုရင်1ကိုနှိပ် italic ဆိုရင်2ကိုနှိပ်ဒီလိုပြောချင်တာအဲ့တော့ copy ဆိုရင်တော့သူက c ကိုနှိပ်ပါဆိုတော့ c ကိုနှိပ်လိုက်တဲ့အခါမှာ copy မှာ option တွေရှိသေးတယ် copy လုပ်မယ်ဆို c ကိုထပ်နှိပ် picture ဖြစ် copy ယူမယ်ဆိုရင် p ကိုနှိပ်ဒီလိုပြောချင်တာနောက်ကိုပြန်ဆုပ်မယ်ဆိုရင်လည်း escape နှိပ်ပြီးတော့တစ်ဆင့်ချင်းပြန်ပြီးတော့နောက်ကိုဆုပ်လို့နောက်ကိုပြန်သွားလို့ရတယ်အဲ့တော့ဆိုပါတော့ကျွန်တော်တို့က title bar ရဲ့ညာဆိုမှာဆို quest toolbar ရှိတယ်quest toolbar မှာကျွန်တော်တို့လိုချင်တဲ့ command တွေကိုသူ့ရဲ့ drop down ကိုနှိပ်ပြီးတော့ဒါကျွန်တော်တို့ကထည့်ထားလို့ရတယ်ဆိုတော့အကယ်၍ quest toolbar မှာပထမဆုံးထည့်ထားတဲ့ command ကကြတော့သူက alter key နှိပ်လိုက်ရင်တစ်ကစစီတယ်ဆိုတော့ဒီမှာ keyboard က alter key ကိုနှိပ်လိုက်မယ်ဆိုရင် quest toolbar မှာပထမဆုံးထည့်ထားတဲ့ print preview button လေးကကြတော့သူက number 1ဒုတိယထည့်ထားတဲ့တစ်ခုက2 3ဒီနည်းနဲ့လာတယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုအသုံးပြုပြီးတော့ကျွန်တော်တို့ပထမသုံးလို့တဲ့เนาะအမြဲတမ်းသုံးမဲ့ command ကိုဟလာ quest toolbar မှာ first position ကထားလိုက်ရင် alter 1လို့သုံးလို့ရပြီเนาะဒုတိယ position မှာထားမယ်ဆို alter 2နဲ့သုံးလို့ရပြီဒီနည်းကိုပြောနေတာเนาะအဲ့တော့သူကတော့quest toolbar ရဲ့ drop down list မှာရှိနေတဲ့ command တွေကတော့ quest toolbar ရဲ့ drop down ကိုဖွင့်ပြီးတော့အမှတ်ညပေးလိုက်တာနဲ့သူအလွယ်တကူအပ်လို့ရတယ်ပြန်ဖြုတ်မယ်ဆိုရင်လည်းအဲ့ဒီ list မှာရှိနေတဲ့အမှန်ချက်တွေကိုပဲပြန်ပြီးတော့အမှန်ချက်တွေလိုက်ဖြုတ်ရင်ဒါအလွယ်တကူပဲပြန်ဖြုတ်လို့ရတာပဲเนาะအကြိုက်သလိုအပ်လို့ရတယ် remove လုပ်လို့ရတယ်เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဥပမာအကယ်၍များကျွန်တော်တို့ကဒီ quest toolbar မှာကြည်ကြင်ဝင်းမြင်အောင်သူကတော့ title bar မှာမထားဘဲနဲ့ title bar ရဲ့ဒီအောက်မှာထားမယ်ဆိုရင်လည်းဒါပို့လို့အဆင်ပြေတာပေါ့ quest toolbar ရဲ့ drop down ကိုဖွင့်ပြီးတော့ကျွန်တော်တို့က menu list မှာရှိတဲ့ show below the ribbon ကိုတစ်ချက် click လိုက်မယ်ဆိုရင်ဒါဆိုရင် quest toolbar ကကြာတော့သူက ribbon ရဲ့အောက်မှာရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကအလွယ်တကူပဲအသုံးပြုလို့ရတယ်ဆိုတော့ဒီဥပမာမှာတော့ကျွန်တော်တို့က quest toolbar မှာရှိနေတဲ့ command တွေကိုအားလုံးထုတ်လိုက်မယ်เนาะအဲ့တော့ပြီးတော့မှဒါကျွန်တော်တို့လိုချင်တဲ့ key တွေကိုထည့်မယ်ဆိုပါတော့ကျွန်တော်တို့အမြဲတမ်းသုံးပြုနေတဲ့ sort and filter တွေက sort ဆိုပါတော့သူကတော့ data ribbon မှာရှိတယ်ဟိုနောက်မှာ sort and filter group မှာရှိတယ်သူ့အတွက် keyboard shortcut တည်တံ့မရှိဘူးအဲ့တော့အကယ်၍ alter key ဖိပြီးတော့နှိပ်ပြီးတော့တစ်ဆင့်ချင်းလာမယ်ဆိုရင်လည်း2ခု3ခု4 5ခုနှိပ်လာတာဖြစ်တဲ့အတွက်ကျွန်တော်တို့ကအချိန်ကြာတယ် command key ကိုမမှတ်မိဘူးပေါ့နော်အဲ့လိုမဖြစ်အောင်ကျွန်တော်တို့က quest toolbar မှာပထမ position ကဒါ ascending order လို့ခေါ်တဲ့ A to Z ကိုထည့်မယ်ဆိုရင် A to Z ဆိုတဲ့ ascending order ပေါ်မှာ right click ခေါက် shortcut menu မှာ add to quest toolbar လို့ပြောရင်သူကဒါ first position ကဝင်သွားပြီเนาะquest toolbar မှာ first position ကဝင်သွားပြီနောက်ထပ် descending order ဖြစ်တဲ့ Z to A ပေါ်မှာ right click ခေါက် shortcut menu ပေါ်လာတယ် add to quest toolbar လို့ပြောရင် descending order က second position ဒီလိုပြောတာကျွန်တော်တို့ကြိုက်တယ်လို့ထည့်လို့ရတယ်เนาะအဲ့တော့ဒီမှာ quest toolbar မှာဒီလိုထည့်ပြီးပြီဆိုရင် alter key နဲ့သုံးလို့ရပြီဆိုတော့ keyboard က alter key ကိုဖိလိုက်တဲ့အခါမှာ quest toolbar မှာပထမထည့်ထားတဲ့တစ်ခုက1ပဲဒုတိယထည့်ထားတဲ့တစ်ခုက2ပဲအဲ့တော့ဆိုပါတော့ဒီ data ကိုကျွန်တော်တို့ ascending descending ဆင်မယ်ပထမဒီမှာကျတော့ save percent တွေရှိတယ်ဟေ့ save percent ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က ascending ဆင်လို့ရဆိုရင်ဒါတော့ column A ပေါ့နော် column A မှာအတက်10ကိုထား alter key ကိုတစ်ချက်
ဖိလိုက်တဲ့အခါမှာဒါ ascending order က number 1ပေါ့ပြီးတော့1ကိုနှိပ်ရင် ascending စီသွားပြီเนาะဒါဆိုရင် B ရစတယ်ပေါ့သူကမဟုတ်ဘူး descending စီလို့ရဆိုရင် alter 2ကိုနှိပ်ရမယ် alter 2ဒါဆိုရင် descending ဆင်သွားပြီဒီနည်းအတိုင်းပဲကျွန်တော်တို့ကအခြားအသုံးပြုမဲ့ command တွေအများကြီးကိုเนาะကျွန်တော်တို့ခဏတိုင်းအသုံးပြုနေတဲ့ command တွေကို quad asset toolbar မှာတန်းစီထည့်ထားလို့ရတယ်အဲ့တော့ quad asset toolbar ရဲ့ drop down မှာမပါတဲ့เนาะအဲ့တော့ဒီ command တွေကိုပြန်ပြီးတော့ remove လုပ်လို့ရတယ်ဆိုရင်တော့အမှန်ကြီးဖြုတ်လို့မရဘူးသူကရှိနေတဲ့ command ပေါ်မှာ right click ခောက်ပြီးတော့ remove from quad asset toolbar လို့ပြောเนาะဒါ remove from quad asset toolbar right click ခောက်ပြီးတော့ remove လို့ပြောတာဒီနည်းနဲ့ကျွန်တော်တို့အလွယ်တကူအသုံးပြုလို့ရတယ်ဆိုတော့အဲ့ဒါကကြတော့ calculation လုပ်မဲ့ function တွေအတွက်လည်းအသုံးပြုလို့ရပါတယ်ဆိုပါတော့ကျွန်တော်တို့ဒီမှာဆိုအမြဲတမ်းအသုံးပြုနေတဲ့ summary function တွေရှိတယ် sum တို့ average တို့ count တို့ maximum minimum အဲ့ဒီ command တွေကိုရောကျွန်တော်တို့က quad asset toolbar မှာထည့်ထားလို့ရသလားရတယ် sum ကတော့ auto sum ကတော့သူက alter equal ဆိုတဲ့ keyboard shortcut ရှိပြီးသားเนาะအဲ့တော့ဒီမှာကျတော့ကျွန်တော်တို့က net ဆေးကိုပေါင်းကြည့်ခြင်းနဲ့ပြန်မြရှာခြင်းနဲ့ဆိုပါတော့အဲ့ဒါတွေကိုလည်းအလွယ်တကူအသုံးပြုလို့ရဖို့အတွက် quad asset toolbar မှာထည့်မယ်ဆိုရင်အဲ့ဒီ command တွေက summary function တွေရဲ့ formula set ပေါ်မှာရှိတယ် function library group ရဲ့ auto sum အုပ်စုထဲမှာရှိတယ်เนาะအဲ့တော့တစ်ချက်ဖွင့်ပြီးတော့ကျွန်တော်တို့ကဥပမာ sum ကစထည့်လိုက်မယ်ဗျာเนาะသူ့မှာတော့ keyboard shortcut ရှိပြီးသားเนาะအဲ့တော့ဒါ sum ပေါ်မှာ right click ခောက်ပြီးတော့ add to quad asset toolbar လို့ပြောရင် quad asset toolbar ရဲ့ first position ဆိုတော့1နဲ့ကိုစားပြုလို့ရတယ် now auto sum ကိုဖွင့် average ပေါ်မှာ right click ခောက် add to quad asset toolbar now count ကို add လိုက်မယ်နောက်တစ်ခု maximum ကို add လိုက်မယ်နောက်တစ်ခု minimum ကို add လိုက်မယ်စသဖြင့်ပေါ့လေဒီမှာဆို sum average count maximum minimum အားလုံးကိုကျွန်တော်တို့ quad asset toolbar မှာ1 to 5ထည့်လိုက်ပြီဆိုတော့ keyboard က order ကိုနှိပ်လိုက်တာနဲ့1က sum အတွက်2က average အတွက်3 4 5 count maximum minimum အားလုံး okay ပြီဆိုတော့เนาะအလွယ်တကူပဲကျွန်တော်တို့ကသူတို့ကိုတွက်တော့မယ်ဆိုရင်เนาะအလွယ်တကူပဲ keyboard shortcut တွေကိုကျွန်တော်တို့သတ်မှတ်ထားတဲ့အတိုင်း order key ပထမနှိပ်ပြီးတော့လိုချင်တဲ့ command key ကိုနှိပ်သွားရုံပဲဆိုပါတော့ဒီဥမာမှာ net ဆေးအတွက်ပေါင်းလက်ကိုလိုချင်တယ်ဆိုရင်တွက်မဲ့နေရာမှာ10ကိုထား order 1ကိုနှိပ်လိုက်ရင် auto sum တန်းကြတယ်လိုချင်တဲ့ range ကို reference ပေးဒီမှာ column လိုက်ပဲ reference ပေးလိုက်မယ် enter ခောက်လိုက်အောင်ပဲ average ဆိုရင် order 2เนาะ average တန်းကြလာတယ် net ဆေးဆိုတဲ့ range ကို selection မဲ့ enter ခောက်တခုတော့ရှိတယ်เนาะ order ကိုပထမနှိပ်ပြီးတော့လှော့ရတယ်เนาะပြီးတော့မှကျွန်တော်တို့လိုချင်တဲ့ command key ဒီမှာ number 3ဆိုရင် count ကတန်းကြတယ်ဆိုတော့ net ဆေးကို selection မှတ် enter ခောက် order 4ဆိုရင်တော့ maximum တန်းကြတယ်လိုချင်တဲ့ range ကို selection မှတ် enter ခောက် order 5ဆိုရင်တော့ minimum function min function တန်းကြပါတယ်လိုချင်တဲ့ range ကို selection မှတ် enter ခောက်လိုက်တာနဲ့เนาะminute ပိုင်းတော့မကြောက်ဘူးဒါပို့ချချက်မလို့ပဲ second ပိုင်းလေးအတွင်းနဲ့ကျွန်တော်တို့က excel မှာเนาะကျွန်တော်တို့လိုချင်တဲ့ calculation တွေကိုဖြတ်ခနဲ့အလွယ်တကူအသုံးချလို့ရပါတယ်เนาะအဲ့တော့အခြား command တွေကိုလည်းကျွန်တော်တို့ကဒီနည်းအတိုင်းပဲเนาะကျွန်တော်တို့လိုချင်တဲ့ preference priority အတိုင်းပဲ quad asset toolbar မှာဒါကျွန်တော်တို့က ribbon ရဲ့အောက်မှာထားတာဖြစ်တဲ့တန်းစီထည့်သွားလို့ရတယ်အများကြီးပဲเนาะပြီးတော့မှကျွန်တော်တို့က excel ကိုမြန်ဆန်အသုံးပြုလို့ရပါလိမ့်မယ်အဲ့တော့ game များ quad asset toolbar မှာကျွန်တော်တို့ကထည့်ထားတဲ့เนาะ command တွေကိုပြန်ပြီးတော့တစ်ခုချင်းဖြုတ်လို့ရင်လည်းရတယ်เนาะဒီမှာတစ်ခုချင်းဖြုတ်လို့ရင်တော့ကျွန်တော်တို့ကဟလာဒါ command ပေါ်မှာ right click ခောက် remove နဲ့သွားတာအများကြီးကိုတပြိုင်တည်းထည့်ပြန်ပြီးတော့ reset ချလို့ရဆိုရင်တော့ last setting ကိုဝင်ရမယ်เนาะအဲ setting ကိုဝင်မယ်ဆိုရင်တော့အလွယ်တကူကတော့ file tab ကနေပြီးတော့ option ကိုဝင်တာပဲလေเนาะဒါ option ကိုနှိပ်လိုက်တဲ့အခါမှာ excel option dialog box window ကျလာတယ်အဲ့ဒီအနက်ကျွန်တော်တို့က quad asset toolbar ကိုပြင်မှာဖြစ်တဲ့အတွက် quad asset toolbar ဆိုတဲ့ section ကိုဝင်ညာဘက်တောင်အောက်ခြေမှာ reset button ရှိတယ်เนาะ reset မှာကျတော့ quad asset toolbar ကိုပဲ reset လုပ်မယ်ဆိုရင် reset only quad asset toolbar ကိုတစ်ချက်လိုက်နော်ဒါ confirmation ချလာတဲ့ yes no ပေါ့နော် customize လုပ်ထားတာတွေကို reset ပြန်ချမလား yes ပေါ့နော်ပြီးတော့ okay လို့ပေးလိုက်မယ်ဆိုရင် quad asset toolbar ရဲ့ list မှာထည့်ထားတဲ့ command တွေဘာတစ်ခုမှမရှိတော့ပါဘူးเนาะ quad asset toolbar ကိုမူလနေရာပြန်ထားမယ်ဆိုရင်တော့ drop down ကိုဖွင့်ပြီးတော့เนาะ show above the ribbon ကိုနှိပ်လိုက်မယ်ဆိုရင်เนาะဒါဆိုရင်မူလနေရာမှာပြန်ပြီးတော့ရောက်တော့မှာဖြစ်ပါတယ်เนาะဒီသင်ခန်းစာကတော့ကျွန်တော်တို့အမြဲတမ်းအသုံးပြုနေရတဲ့ command တွေကိုเนาะကျွန်တော်တို့လိုချင်တဲ့ keyboard shortcut ကိုဘယ်လို customize ဖန်တီးမလဲဆိုတာကိုပို့ချခဲ့တာဖြစ်ပါတယ်เนาะ